channel ko like subscribe le phu mami ba ne no praithat nya along mae mingla ba shin star channel ye mwe ne suta season ka ni pi yo praithat dei along ko chou so ba de di ne october la 29 ရက်နေ့ကတော့ ministry နဲ့အတူနာမည်ကျော်လာတဲ့ American သားလေး Gavin Thomas ရဲ့အသက် 17 နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်။ Gavin ကို2001ခုနှစ်အောက်တိုဘာလ 29 ရက်နေ့ American နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။ Gavin ကသူ့ရဲ့ဦးလေးဖြစ်သူ Neymar Stone ရဲ့ဗီဒီယိုထဲမှာပါဝင်ရင်းနဲ့နာမည်ကျော်လာခဲ့ရပါပထမဆုံးသရုပ်ဆောင်မှုကို2013ခုနှစ်ဖေဖော်ဝါရီလမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့အခုချိန်ထိကိုနာမည်ကျော်နေတဲ့ကလေးငယ်တူလေးပဲဖြစ်ပါတယ်။ Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday to you. Happy birthday ပါ Gavin ဒီနေ့ကြောက်တဲ့မွေးနေ့လေးကစပြီးတော့နောက်နေ့တွေများစွာအောင်မြင်တဲ့သူတဦးအဖြစ်နဲ့ဆက်လက်ရည်တည်နေပါစေလို့ Star Channel ကနေပြီးတော့အဆုမိုးကောင်းတောင်းပေးလိုက်ပါရရှင်။ ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေရာလိပ်စာမွေးနေ့ရှင်ရဲ့အမည်နေရာလိပ်စာအသံအလားတပုတ်5ပုံနဲ့အတူ Star Channel Facebook Page Messenger မှာလည်းရောက်တောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်3ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမြတ်တာရက်ခံချင်ပါတယ်ရှင်။ ဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့မွေးနေ့ဒီတိုင်းကိုပျော်ရွှင်နဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုံးမကောင်းတောင်းပေးလိုက်ပါရရှင်။ Bye bye